စွာတဲ့တမိတဲ့မအောင်နိုင်တော့ဘူးရဲ့စီးသွားခြင်းအဲ့တမိဘမသွားမလဲပေါ့နော်အမှဖြစ်ကျင်တော့ညောင်းရလဲတူးတာလေရာတိဦးကအေးနေရလေအပေါ်ကအီအောက်ကနွေးတာဟဲ့အောက်ကနွေးနေကြည့်လိုက်တော့တမိဘဲသွားလိုက်တာသွားချက်တော့ပေါ်မှာအဲ့ဒါတော့ရေတန်းနေနဲ့စေးရတာလေအဲ့လိုမျိုးရေလေအဲ့ဒါတော့မမြင်နိုင်တဲ့အမှတ်တရားจ่ายได้เลยเหรอเอาไปลุกๆล่ะแล้วจ่ายเลยตอนนี้จบครับโอเคป่ะพี่เนี่ยพอแทนนี้ก็บล็อกแทนเลยพี่ก็บล็อกที่ชิดอ่ะมีอ่ะยันชิดดิไปเลยใช่มั้ยอ๋อเลยอืมเบ้ใช่มั้ยสอออร่าแน่บ่าเลยครับตอนนี้ก็ชิดๆตาไปชิดเลยครับๆออร่าที่ไม่เอาครับออร่าที่ไม่เอาครับช้ามาเลยเสียแล้วไม่เลยไม่ต้องนานเนาะไม่ต้องนานอ่ํานายเดียวอ่ํานายซะซวาล่ะซะซวาจ่ายพี่เตซามอเรซ่าหลุดแท้อ่ะมอเรซ่าหลุดแท้อ่ะนี่ชุ่นนี่ดาอมัตยาดิล่ะอมัตยาดิเปียวอ่ะซ่าออตอษาหลุดสิเออแล้วตุ้ยมาเปียวมั้ยดิตุ้ยชุ่นอมัตยาดิจ้าเลยดิซ่าอมัตยาบาสิเปียวนี่ตุ้ยซ่าล่ะตุ้ยซ่าดิโลเว้ยลิเอ้เดะเฉยมานุ้ยทวาดาดูไปเว้ยไปๆๆไอ้อมัตยาไม่จ้าอ๋อตุ้ยว่าบลูคอมเลยสรแล้วสวาดะเมย์မျိုးมาสรยังเอ้เดะลิดีเซมาสรသွားတဲ့တမီးတဲ့မအောင်နိုင်တော့ဘူးတဲ့စီးသွားခြင်းအဲတမီးဘမသွားမလဲပေါ့နော်အမှဖြစ်ခြင်းတော့ညောင်းရလဲတူးတာလीတူးတာတဲ့ခါကျတော့ကိုကစေးလိုက်တော့ခေါင်းတရက်စာဖြစ်နေပြီသွားလဲသွားခြင်းနေပြီဆိုတော့ကဲတမီးလာလာလာသွားဆိုတော့ရာတိဦးကအေးနေရလीအပေါ်ကအီအောက်ကနွေးတာဟဲ့အောက်ကနွေးနေကြည့်လိုက်တော့တမီးဘဲသွားလိုက်တာသွားသွားချက်တော့ပေါ်မှာအဲ့ဒါတော့ရေတန်းနေနဲ့စေးရတာလीအဲ့လိုမျိုးရေလीအဲ့ဒါတော့မမြင်နိုင်တဲ့အမှတ်တရားဒါမင်းသမီးကကိုကနာနဲ့ယူတာရှိသေးတယ်ဒတော်ကြရေတကောမှာလေဒတော်ကြရေတကောမှာကိုရီးယားဒီယောနိုင်ကောရိုက်ပြီးတော့ပြန်လာမင်းသမီးကဘာမှမဖြစ်ရဘူး तू ကဟိုတယ်လေးရောက်ကောဂရင်းဂရင်းချင်းလေးရောက်ကောဘုံဆိုပြစ်လဲသွား तू နှာနှက်ယူလိုက်ရတယ်အဲ့လိုမျိုးတွေပေါ့တရားပြောပါ तू နှက်ကောကိုရီးယားကဘယ်လိုညာလဲတော့ဖြစ်ရတာဖြစ်တာပေါ့အကြီးကျယ်ဖြစ်တယ်ဘယ်ပြောစိတ်ညစ်နေတဲ့အချိန်ဆိုလို့ရှင်လဲသူတို့နှစ်ယောက်ကြီးလိုက်တာနဲ့ပျော်နေရသူတို့နှစ်ယောက်ကိုနှောက်နေရတယ်ပျော်နေရပါဘောနော်မိသက်ဦးစီးဌာနလိုတယ်ပဲလीပုံဆက်လိုက်တာနဲ့စတန်ဘိုင်ပဲလीဘေကက်ပေါက်ဆွဲပြီးလာလိုက်ရုံပဲเบ้เฉยมั้ยฟงแซฟงแซอ้าลาเก็บป่ะอ๋อพอหลุโลสุโลเฉยมาตรุลาပြီးတော့ကိုพอหลုတ်ပြီးရဲ့ဟုတ်ကဲ့ပါအစကသူကစိတ်ကလေးတို့တော့ငါစိတ်ရှင်းတယ်အလုံးစိတ်ရှင်းတယ်မဆက်ဆက်တယ်ကိုလည်းဆက်ဆက်တယ်အဲ့ဒါကိုမြင်တဲ့တင်လာပေါ့အရင်เนี่ยအဲ့ဒီလိုမျိုးပဲဘသူအကြောင်းမှလည်းမပြောသူ့ဘာသူဘာကြီးပဲဖြစ်နေဖြစ်နေစိတ်လည်းမဝင်စားဒါအဲ့ဒါအရန်ချီကျူးဖို့ကောင်းတကယ်လည်းချီကျူးတယ်ဒါကသူ့အကြောင်းမှသူစိတ်ဝင်စားသူ့အကြောင်းမှသူစိတ်ဝင်စားရတယ်ဘလို့ပဲဘလို့ပဲပြောပြောစိတ်မဝင်စားဟုတ်မစွာပြောသလိုပဲဟိုဟာမင်းကစိတ်ရှင်းတယ်ဒီတိုင်းပဲကိုကသူ့အတူနေတတ်တာဟုတ်ဟုတ်ဘာလို့သူ့အတူနေရလို့လဲဟာကိုကိုနေတာနေချာရပဲလေပြီးဆိုလိုက်ပြောနဲ့နော်ဟုတ်ဘူးမမီးကဒီလိုမျိုးအဖြူရယ်လေးပဲလို့အဲ့လိုမျိုးလေးပဲဟုတ်ကဲ့ဟုတ်ဟုတ်မားသူကအယောင်စိုးကျင်နေသေးတာသူအဆောလို့ပြီးတော့မမီးကိုဒီကြားခဲပဲလက်ချင်းဆက်နေသေးတယ်အချိန်တိုင်းတော့သူ့ဟာသူတော့ဖြစ်သွားမှာပေါ့နော်ပြတ်ခဲ့တော့ပြည့်စုံဘူးလေဘူးလေဟောအိမ်တော်ဟိုဟာကလေးတွေနဲ့ပျော်ရွှင်စရာကြီးလေလိုချင်တာပေါ့နေစေချင်တယ်လေဒါသူကထူတာစေချင်တယ်ပေါ့ထူတာစေချင်တယ်ကိုကလည်းကလေးတွေထိမ့်ပေါ့နေနေမှာအဲ့ကြိနေပါလားနေမှာပေါ့နေမှာပေါ့ဟုတ်ဟုတ်အချိန်ကာလတစ်ခုအထိပေါ့ဟုတ်အဲ့လိုမျိုးမိမွေးရဲ့ကလေးလေးကိုထိမ့်ပေးခြင်းတရားဟုတ်မိမွေးရဲ့ကလေးထိမ့်ပေးပါပါဟုတ်ဟုတ်ဒီလိုမျိုးကပုံစံလေးကြောင်းနေတယ်နော်အခုလည်းဖြစ်တာဆရာလေးဖြစ်နေဆရာလေးပြောင်းပြောင်းနေပြည့်စင်ဒီလိုမျိုးကဘာလို့ဖြစ်တာအဲဟုတ်ပါဘူးရှင်ဟုတ်ဟုတ်ကဲ့ဟုတ်ပြန်มาလိုက်အတိုင်းလေးပါပဲရှင်ဘာကြီးဖြစ်နေပြင်ရဘာကြီးဘာကြီးဒီလိုပြောပါလားရေပေါ်ရေပြောင်းပြောင်းနေချင်းအာသူတို့ကအရန်သိခန့်တယ်အတင်းသားတော့ဟိုဘယ်လိုပြောမလဲကိုယ်စိတ်ခဲရှိရင်ရှိရတဲ့အတိုင်းပျော်ရက်ဆိုရတဲ့လူလေးဟန်လည်းမဆောင်တတ်ဘူးမကျေနပ်နဲ့မကျေနပ်တဲ့အတိုင်းပဲအဲ့လိုပောက်ကွဲထွက်တတ်တဲ့သူဆိုတော့ဟိုစိတ်ခဲမသိသူတို့ပြောမိဆိုမိရလေးရှိတယ်ဒါပေမဲ့သူတို့ကအရန်ကိုသိခန့်တယ်ခဏတဖြုတ်စိတ်ဆိုးနေတာမှတစ်ချိန်ကျအမြဲပြန်လာတယ်အားကြောင့်မလို့ရေရှည်သူတို့နှစ်ယောက်နဲ့ပဲသွားပြမှာပါဘာပဲဖြစ်အနားမှဒီချိန်ထိနေပြည့်ရဲ့အတွက်လည်းနှစ်ယောက်စလုံးကျေးဇူးအများကြီးတင်ပါတယ်နော်မမေနော် Thank you Thank you Thank you, Mom. Wow.